မင်္ဂလာပါရေစွာဘုရားရှင်ကတော့ကြီးမွန်ပါတယ်ဘာကြောင့်လဲတက်လာကျွန်တော်သိရဲ့အကောင်းကင်တမန်နေနဲ့တွေ့နေရလို့ကျွန်တော်လဲပါတယ်စကားမစဒီမိုက်ဆက်မဲ့ဟောပါလေမိုက်စတယ်လီနာရှိခဲ့ရင်ကျွန်တော်လိုချင်ပါတယ်ဒါတခုပေါ့နော်ဟုတ်ကဲ့ဟောကျွန်တော်ပြောမယ်ပြောချင်လို့ပြောအောင်မယ်ဘုရားကောင်းတဲ့တောင်ဟုတ်ပါရဲ့ကျွန်တော်ကြောင်းမဲ့ကျွန်တော်ပြောမယ်ဗျာကျွန်တော်ကဟုတ်တယ်အရေးတွေပါတယ်ကနေတိုင်းတောက်တယ်ဗျာအဲ့ဒါမူရီစွာလဲချတယ်အလွန်ကြုံမဲ့မိမလည်းအရင်လိုက်စားပါတယ်ကြိုက်ပါတယ်အလေဟုတ်တယ်ပြီးရင်အားနဲ့ပဲကျွန်တော်ပြုံးမှုခဲ့တာပေါ့ကိုကိုကလည်းမမှန်တိပါတယ်မကောင်းမှန်းလည်းတိပါတယ်ဒါမဲ့ကျွန်တော်လှုပ်တာပဲမင်းဆရာရှိရလေမင်းမကောင်းမှန်းတိရတယ်မင်းဘာလို့လှုပ်လဲကျွန်တော်မတတ်နိုင်ပါဘူးအချိန်တန်လှုပ်ချင်လာတယ်အတွေးတားနဲ့ဆိုတော့ကျွန်တော်ပြောပြမယ်အဲ့လိုညီကိုမမတွေရွှေ့ရင်လေအဲ့ဓာရီကိုဖျက်ပေးနိုင်တဲ့ယေရှုခရစ်တော်ရှိတယ်။ဘာဆေးမှမလို့ဘာတိုင်ပင်စရာမလို့လူတွေနဲ့ယေရှုခရစ်တော်နဲ့တိုင်ပင်တက်တည်ရအောင်ယူကျွန်တော်အဲ့ဒီတက်တည်ရသွားတာဘာကြောင့်လဲကျွန်တော်လိုက်ပြီးလစ်လာနေတဲ့လူတွေတော့ကျွန်တော်အံ့ဩတယ်အံ့ဩမှာပေါ့ဖျားလို့တာလေအံ့ဩပါစေအော်ဇာအဲ့ကျွန်တော်ဖျားဘက်ကပြောတာဘာကြောင့်လဲဆိုတော့ဖျားမတက်နိုင်တာဘာမှမရှိဘူးဒါတပိုင်းကျစားတင်တော့မဟုတ်ပါဘူးလေနောက်တစ်ခုဘာလဲသလားကျွန်တော်လူတွေပက်ပက်ဆက်ဆက်ကဲရတယ်အစားတော့လေတကယ်ခံရပါတယ်အော်ငါဘုရားဟွန်းငါဘုရားတော့ပါပြီကိုကူကူလည်းအရင်တနာတာပဲဖျက်ရလေချင်းဘာမှမဟုတ်ဘူးအခုမှသိတယ်เสียเปล่าเลยอารมณ์อ่ะขณะเว้ยไอ้นี่ตะมาน้าไม่ยอมตั้วเนี่ยนะน้าหยองตั้วอ่ะดิคราวนี้ผิดตัดเลยอ๋อตัวง่าอะหลุบอกเนี่ยง่าบัวอะหลุเว้ยนี่มาบาลิป้าไม่ใส่หูพญาจรเราอะหลุไม่บอกหูดิหลูดิแม้ไม่ก้าวน่ะบอกอ่ะพญาไม่บอกหูพญาจรเรายังฉิดเลยจรไปแก่มั้ยพญาชื่อมาบลาบไปซู้ๆบ่ะพญาเล็กขันเนี่ยยอมล่ะจรซู้ขึ้นน่ะจรตีซงจรเล็กขันเนี่ยမလုပ်ဘူးတာမရှိသလောက်ပဲကျွန်တော်မဟုတ်တာတွေကျွန်တော်တို့လူတော်လက်ခံတယ်ဒီမှာရှိတဲ့လူအားလုံးဘုရားချစ်ပြီးသားအတိထားရမယ်စိတ်တကြမနေနဲ့ကြာနေတဲ့လူရှိရင်အခုပြင်ဘာကြောင့်လဲဘာကျူးရှိတာလို့လဲစိတ်တကြပြီးတော့ဘာဖြစ်လာမှာဒီမှာရှိမပြည့်စုံတော့ဘာဖြစ်မှာလောကကြီးမှာအားလုံးအလကားပဲတကယ်စစ်မှန်တာယေရှုခရစ်ပဲယေရှုခရစ်တော်လက်မှတ်ခံအားလုံးအလကားပဲဟာလားပတ်စံရှိအောင်ပတ်စံရှာမယ်အောင်မြောင်ကျူးစားမယ်ဟလာတင်းပါမသွားဘူးသိချာတယ်တင်းအားလုံးတွေ့ရမှာယေရှုခရစ်တော်နဲ့ပဲမိမမင်းပါလို့ခဲ့လေဆရာကျွန်တော်တခါပြောဘူးတယ်အဲ့တော့ကျွန်တော်လမ်းသွားတာဟုတ်တယ်ကျွန်တော်ပြောစရာဘာမှမရှိဘူးအဲ့တော့ကျွန်တော်ကိုစန်းညံစွမ်းရှိသလိုကျွန်တော်တသက်လုံးဆက်ကပ်မှာဒါပေမဲ့ခွန်အားတော့ဘုရားရှိခိုးနေတိုင်းတောင်းတယ်ကျွန်တော်ပြောပြမယ်လုံးစရာရှိတဲ့လုံးတွေလုံးဘုရားလက်ထက်ထဲပါဘယ်ချင်းတင်မလဲဘာလို့မှပြောလို့မရဘူးအလုံးနဲ့ညံ့ပြောက်တွေပဲတိချရဲအလုံးတနေ့ခွဲခွာရမယ်တန်းတဲ့တယောက်ချစ်ခွင့်လို့အတက်နိုင်ဆုံးကျွန်တော်ကဲရတယ်ခဏအဆစကားအဆတော့စိတ်ဆိုးတယ်ဒေါရထွက်တယ်အခုစိတ်မဆိုးတော့အရင်ပြောတယ်ဘာကြောင့်လဲကျွန်တော်တို့ပြန်မကဲရဘူးကြာတော့တို့ကလူဆိုးဖြစ်သွားကျွန်တော်လူကောင်းဖြစ်သွားကြည့်လေနွန်းတော်ကဖျားလို့လုံနေတယ်ဒီကောင်နေနွန်းတော်ကဲရနေတယ်အဟာအဲ့ဒါပါလေအစိုးရဖြင့်ရှုံးမခံနဲ့အကောင်းအဖြစ်စိုးနိုင်တော့ဘာမှမဟုတ်လောကကြီးမှာဟယ်လိုအော်โอเคဟယ်လို1 2ဟယ်လို this thing Thank you.
sudah mencoba nih. Sudah mencoba nih. ดูมาไม่ชี้ดอกเลยดูเล่นหน้าดาวเสียชีเต้เสียแต่ไม่เจอเนี่ยกวยดูบาเบ้กูจะซาเต้อากูอยากแม่ดูดูมาหอบดูโซมานาเต้ I am here for you.
နေ့ကစပြီးစိတ်တက်ကြနေယေရှုခရစ်တော်ရှိတယ်သွားပါတိုင်ပင်ဆရာရှင်ယေရှုခရစ်တော်ပဲတိုင်ပင်ပါစဉ်းစားကြည့်လေကျွန်တော်ကြောင့်ကျွန်တော်ပြန်ပြောမယ်ဖခင်ကြောင့်တော်ရယ်ယေရှုခရစ်တော်ကိုးကွယ်တယ်အခါမှကျမ်းစာလည်းမဖတ်ဘူးကျွန်တော်လေဖခင်ကြောင့်တော်ရယ်ဖခင်လည်းစိတ်ဝင်စားဘူးဖခင်ကြောင့်မပြီးခင်ပြန်သွားတယ်ငယ်တော့ဖခင်ကြောင့်တော်ရယ်မလုပ်လဲစောကြောင်းတယ်ဟုတ်တယ်ဝိစာပြိုင်တယ်ဒါပဲလေပြင်ပြန်တယ်နှစ်ပေါင်း30ကျော်ပြီနှစ်ချင်းလဲ၄ခါခံပြီးပြီခုနှစ်မှတတိယမှာ၄ခါတုံးခေါမဟုတ်ဘူးနောက်တစ်ခါငါးတစ်ခါဖြစ်သွားနိုင်တယ်လေဒီလိုပါဖျားနဲ့တက်တည်ရအောင်ယူကြပါဆူတောင်းတာမပေါ့နဲ့နော်ဩဆူတောင်းတာလေးပဲမဟုတ်ဘူးတကယ်ယေရှုခရစ်တော်လောကကတိုင်မှာတက်ခင်မဟုတ်ဘူးသူလောကကြီးမှာအသက်ရှင်တမန်ကာလပတ်လုံးဆူတောင်းတယ်hey စူတောင်းချင်အရာအလုံးပြောင်းလဲနိုင်တယ်နော်ကျွန်တော်စုရည်လဲတောင်းတယ်ငါကျွန်တော်တတ်နိုင်တာဒါပဲရှိတယ်လေဒါပေမဲ့ဖျားတကယ်နားညောင်းတယ်ပါဇက်ကမကောင်းတာမပြောနဲ့ကောင်းတာပြောဖြစ်ချင်တာပြောဖြစ်တယ်ဗျာအနည်းနဲ့အများပဲရှိတယ်မယုံစမ်းရှိဟုတ်ပြီဖျားတောင်းတော့တယ်ယေရှုကိုကွယ်တယ်ဟာလာပြီးပေါက်တက်ရလို့တယ်ကျွန်တော်ကကျွန်တော်ပြန်မေးတယ်နော်နော်မင်းကလူလိမ့်မယ်ဟာဟုတ်တယ်ဟာအခုကျွန်တော်မလင်းတော့ပါဘူး။မတော်လေယေရှုလည်းကြွလာတော့မယ်လေ။ပြီးလို့ရှိရင်အလုံးကဘာမှမတည်မြဲလောကကြီးမှာဟုတ်လား။တစ်ချက်စဉ်းစားကြည့်လေငါတည်သွားလို့ရှိရင်မလီကြောက်စရာရင်းတော့။ကြောက်စရာတော့မဟုတ်ပါဘူး။ဒါလူတိုင်းကြောက်ရမှာပဲလေ။ဖြောက်ဝဲအကူကြပါ